ဒီကနေ့သာသနာတော်နှစ်2562ခုပောဇာတကိ1389ခုသရင်ကျော်လာစား15ရက်သရင်ကျော်လာပြီနေ့မင်္ဂလာရှိတဲ့ညချမ်းခါကာလမှာရခုံတိုင်းဒေသကြီးလယ်ကူမြို့ရွှေမိုင်းတဲ့ကျေးရွာတစ္ဆာရွှေစီကျောင်းလိုက်တွင်မှဆင်းရဲခြင်းမှကြတဲ့ရသော်ဘုရားရှင်ကိုလိုမြကြီးဟောကြားတော်မူခဲ့တဲ့မဟာတတိပဋ္ဌာနသုတ်တံဒေသနာတော်မှာလာရှိတဲ့ဤလမ်းများနဲ့အညီမြင့်မြတ်တဲ့တတိပဋ္ဌာန်ဘာဝနာလုပ်ငန်းစဉ်ကိုကြိုးစားအထောက်အကြဖို့ရောက်ရှိလာကြတဲ့တရားမပေါင်းသူတော်ကောင်းတို့ကိုယင်းတို့တရားဘာဝနာအလုံးနဲ့ပတ်သက်ပြီးတော့အထောက်အကူပြုစေမယ်တရားတရားတွေကိုတက်စေမယ်ဝိရိယတွေကိုထက်သန်သွားစေမယ်ကိတ္တနာတွေကိုရွေးချယ်ပြီးတော့ကြောင်းမယ်လို့စေကုဒ္ဒနာအဲ့ဒါဒီကနေ့ညပေတဘောတော်ဘောင်းတို့ကိုဥပ္ပယင်းတို့ပြောခြင်းနဲ့တရားဒေသနာကပါလဲဆိုတော့သယုတ်တဏိကေနိဒာနဝကသယုတ်ပါဠိတော်မှာလာရှိတဲ့ဗုဒ္ဓမန္တုပမသုတ်တံဆိုတာကိုဥပ္ပယင်းတို့ပြောဖို့စေကုထားပါတယ်ဗုဒ္ဓမန္တုပမဆိုတာမိမိရဲ့တူရီသောသားရဲ့အသားကိုဥပမာပေးပြီးတော့ဟောတဲ့သုတ်တံမို့လို့ဗုဒ္ဓမန္တုပမသုတ်တံလို့ဒီလိုနာမည်ပေးတာဒီသုတ်တံမှာအဓိကမြတ်စွာဘုရားသိစီလိုတဲ့အချက်ကဘာလဲဆိုတော့အာဟာရ၄ပါးရဲ့အကြောင်းကိုပိုင်ပိုင်နိုင်နိုင်သိအောင်ကြိုးစားမယ်ဆိုလို့ရှိရင်ရတ္တမညာရတ္တပူညာရလို့အတောကွန်ခန်ယန္တာဖြစ်သည့်အထိအကျိုးကျေးဇူးတွေများလိမ့်မယ်ဆိုတာကိုအဓိကပြောလိုတာအာဟာရ၄ပါးတဲ့တို့ဒီသုတ်တံနဲ့ပတ်သက်ပြီးတော့ဥရှင်တို့နည်းနည်းလေးဓမ္မဘဟုသုတ်တပြောပြခြင်းနာကပါလဲဆိုတော့ကြည်တော်ရှင်မင်းကွန်းစောဘုရားကြီးဒီသုတ်တံကိုဟောပြထားတာအသေးစိတ်ကလေးမှတ်သားဖို့ရတဲ့အများကြီးပြောပြထားတာတွေရှိတယ်ဥရှင်တို့ယဟန်တော်ရှင်မြတ်တွေမှာပါရာစီက၄ပါးဆိုတာရှိတယ်။ပါရာယိဘုဒ္ဓတရှိတဲ့ပုဂ္ဂိုလ်တွေဆိုရင်နားလည်ကြပြီသားပေါ့နော်။ပါရာစီကကြတယ်ဆိုလို့ရှိရင်ယဟန်မဟုတ်တော့ဘူး။မေထုံမိဝဲမယ်ဆိုလို့ရှိရင်တမတ်ထက်ခိုးယူမယ်ဆိုလို့ရှိရင်လူရဲ့အသက်ကိုတတ်မယ်ဆိုလို့ရှိရင်ဇမဲဖို့မရဘဲနဲ့ဝါကျွားလို့တဲ့စိတ်နဲ့ဇမဲဖို့ရတယ်လို့ပြောခဲ့မယ်ဆိုလို့ရှိရင်ပါရာစီကကြတယ်ပေါ့နော်။ပါရာစီက၄ပါးရှိတယ်အဲ့ဒါတကယ်လို့များပါရာဇိက၅ပါးပြည့်ညက်လို့များရမယ်ဆိုလို့ရှိရင်တဲ့ပစ္စည်း၄ပါးကိုပစ္စဝခန္ဓာမတင်မဲနဲ့သုံးဆောင်လို့ရှိရင်ပါရာဇိကကြတယ်လို့ပြည့်ညက်စရာကောင်းတယ်တဲ့ဒါပေမဲ့ပါရာဇိက၅ပါးလို့ရှင်ဘုရားအဆုစုလို့လည်းပဲပြည့်ညက်တယ်ဆိုတာထုံးစံမရှိဘူးပြည့်ညက်လို့မရလို့သာမြတ်စွာဘုရားမပြည့်ညက်ခဲ့ရတော့တော့ယဟန်တော်တွေအတွက်စွမ်းသင်္ကန်းကြောင့်အစီပစ္စည်း၄ပါးကိုသုံးဆောင်တဲ့အခါမှာပိစဝကနာဆင်ញင်မှုဆိုတာအလွန်တရာမှအရေးကြီးလိုအပ်ချက်တစ်ခုလို့ဒါကိုပေါ်လွှဲအောင်အထက်ကတာဆရာများဖွင့်ဆိုတာကိုအခြေခံပြီးတော့ဆရာဘုရားကြီးကပြောပြတာဆိုလိုတာကစွမ်းရဲ့သင်္ကန်းရဲ့ကြောင့်ရဲ့ဆေးရဲ့ဆိုပြီးတော့ပစ္စည်း၄ပါးရှိတယ်အဲ့ဒီပစ္စည်း၄ပါးကိုသုံးဆောင်တိုင်းသုံးဆောင်တိုင်းကိုယ်ရင်နေယဟန်နေဟာဘာလို့ ਆ လဲဆင်ញင်ရတယ်ပေါ့နော်ပိစဝကနာဆင်ញင်ရတယ်အနှစ်ချုပ်ကတော့ဟောဒါတွေကိုသုံးဆောင်နေမိဝဲတယ်ဆိုတာမြတ်စွာဘုရားရဲ့သာသနာတော်မြတ်ကြီးဟောသာသနာပြမစီယမေဃပြမစီယမြင့်မြတ်တဲ့အကျင့်တွေကိုကျင့်သုံးနိုင်ဖို့အတွက်တာလဲအမိဝဲတာသုံးဆောင်တာပါပေတပေါင်းတော်ပေါင်းတို့စွမ်းစားတဲ့အခါမှာဣတိစာဝေအမေမေကိုမြူးရဲ့မှန်ကြွလပ်ပရည်စင်ပြဖြူးခြင်းကမတုံးမဘူးအစချီတဲ့လင်္ကာဖြင့်စဉ်းစားဆင်ခြင်တယ်ဆိုတာအဲ့ဒါစွမ်းပစ္စည်းကိုပိစွဲခဏတင်ဆင်ခြင်တယ်လို့ခေါ်တာပေါ့နော်သင်္ကန်းဝတ်တယ်ဆိုလို့ရှိရင်လည်းပဲနော်ချမ်းဘူကိုဖြတ်ချင်မဲ့လေနေကင်းမွေလွဲတုံဟိရိကုံကိုကုံစီတက်စွာကိုယ်အင်္ကာကိုလုံမာစီလို့ကိုယ့်ကိုယ်စံပယ်ဆင်ပြေမယ်ဟုစိတ်ဝေမတန်ဤသင်္ကန်းကိုပုံလွှမ်းသုံးဆောင်ပါတည်းလှခြင်းပါခြင်းလို့ဝိဒ္ဓမဟုတ်ဘူးအရှက်အကြောင်းလုံးဖို့နော်အချမ်းတို့အပူတို့မှက်ချင်းရင်းလေးနော်ဒါရီရဲ့တန်ကကာကွယ်မှုရဖို့အတွက်နော်ဒီသင်္ကန်းကိုဝိဒ္ဓလို့စဉ်းစားဆင်ခြင်ပြီးတော့ဝိဒ္ဓကိုဘာခေါ်တော့ပိစဝကနာအ
ဲ့လိုပဲကြောင်းကိုနေတယ်ဆိုရင်လည်းပဲအချမ်းဘူကိုဖြတ်ချင်မဲ့လင်းနေကိမွေဝေးမှုကုတုဘေးမြန်မတန်ကင်းစဉ်စိတ်ကြည်လင်ကြောင်းနေရာကြောင်းကိုကိန်အောင်မိကိုပါတည်းနောက်ကောင်းတဲ့အလုပ်တွေကိုလုပ်နိုင်ဖို့အတွက်ကြောင်းကိုသုံးဆောင်တာလို့မှန်မှန်ကန်ကန်စဉ်းစားဆင်ခြင်ရတယ်အဲ့လိုပဲစေးဆိုရင်လည်းပဲစဉ်းစားရတယ်ဆင်ခြင်ရတယ်ကျင်နာခံခဲ့နှိမ့်ဆက်ဖြစ်စီဖြစ်ပြီးဖြစ်လာဝေဒနာကိုစွန့်ခွာပယ်လင်းဆင်းရဲကင်း၍လူမင်းမြတ်စွာသာသနာကိုကြည်သာရှင်လန်းကျင့်ဖြည့်စွမ်းနိုင်မှုရည်မှန်းသုံးဆောင်ပါသည်။ဦးဇင်းတို့ကိုရင်ဝတ်ပြီဆိုတော့ဘုန်းတော်ကြီးများကဦးဇင်းတို့တော်ရစီမှာဆိုလို့ရှိရင်စစချင်းဒီပတိစိတ်၄ဘုတ်ဆိုတာလေးကိုအရင်သင်ပေးတယ်။ဘာမှမကြည့်ရသေးခင်ဒီ၄ဘုတ်ကိုအဲ့ဒါကလေးပေါက်စားတဲ့ကစားဦးဇင်းတို့ချက်ခဲ့ရတယ်။နောက်ချံပူကိုဖြတ်ခြင်းမဲ့လေနေကင်းမွေလွှဲတော့ခီရီကုံကိုကုံစီတက်စွာကိုအင်္ကာကိုလုံမာစီလိုကိုကိုစံပဲစင်ပြေမယ်ဟုစိတ်ဝယ်မတန်းဤသင်္ကန်းကိုပုံလွှမ်းသုံးဆောင်ပါတည်းနောက်ကလေးတုန်းကတော့တိတ်ပြီးတော့ဒိဗေလည်းနားမလဲဘူးပေါ့နော်ကြည်တော့မှဒါကအာဝိတ္တတော်ဆရာဘုရားကြီးကမြတ်စွာဘုရားပိဋကနာဆင်ခြင်းမှုအသင်ပြပေးထားတဲ့ပါဠိတော်နဲ့အညီရေးထားတဲ့လင်္ကာတွေဖြစ်နေမှသိရတယ်ပေါ့တော့ပြောချင်တာကဒီတုတ်တံကိုမြတ်စွာဘုရားကပစ္စည်းလေးပါးကိုစဉ်းစားဆင်ခြင်မှုမရှိဘဲနဲ့သုံးဆောင်ခြင်းဟာအလွန်တရာမှအပြစ်ကြီးတယ်ဆိုတာကိုထင်ရှားပြလို့တဲ့အတွက်ကြောင့်ပေါ်တယ်လို့လည်းပဲဒီလိုလည်းပဲမှတ်သားရမယ်ပေါ့အဲ့လိုမျိုးဦးဇင်းတို့ဒီပဲပြီးတော့ဟောတယ်လို့ဆိုတော့လည်းပဲတခြားတခြားသောဒီဘဝခန္ဓာနဲ့ပတ်သက်ပြီးတော့စဉ်းစားเสียရတွေ့တော့เสียရလေးနဲ့တည်းအသိဉာဏ်ကိုရเสียရတော့ဒီလိုမျိုးအကြောင်းအရာတွေလည်းပဲဒီထဲမှာများစွာပါတာကိုတွေ့ရတယ်။အဲ့တော့အာဟာရ၄ပါးနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားကဥပမာ၄မျိုးပေးပြီးတော့စဉ်းစားရမယ်၊စဉ်းကျင်ရမယ်လို့အဲ့ဒါလို့ဟောတယ်။အဲ့တော့အာဟာရ၄ပါးဆိုတာကိုအရင်တို့အရင်ပြောရမယ်ပေါ့နော်။အဲ့တော့အာဟာရဆိုတာဘာလဲ။များသောအားဖြင့်အာဟာရဆိုရင်ခဏရတော့အရင်ဆိုခဲ့တယ်ပြောခဲ့တယ်နော်။စားစရာတောက်စရာတွေကိုပဲအာဟာရလို့ထင်ကြတာ။ဟုတ်တယ်အဲ့ဒါလည်းမှန်ပါတယ်။ကပလီကာရအာဟာရနော်အလုအလွေးပြုတ်ပြီးတော့စာရတောက်ရတယ်နော်ရဝိတုပစ္စည်းတစ်မျိုးလို့ဆိုကြပါစို့နော်ရုပ်အာဟာရကတစ်မျိုးပဲနာအာဟာရက၃မျိုးတောင်ရှိတယ်ဟုတ်လားနာအာဟာရကဘာတွေလဲဆိုတော့နော်ဖတ်တာအာဟာရမနောတင်စေတနာအာဟာရဝိညာဉ်စာအာဟာရဆိုပြီးတော့အာဟာရ၃မျိုးအဲ့ဒီနေမှာအာဟာရကိုမြတ်စွာဘုရားဒီမှာဟောတော့နော်ဖြစ်ပြီးတတ္တဝါကိုတည်တံ့စေခြင်းက၎င်းနဲ့ဖြစ်စေတတ္တဝါကိုထောက်မှန်ပေးစေခြင်းကချီးမြှောက်ခြင်းက၎င်းနဲ့ဟာတော့အကြောင်းတရားအနေနဲ့အများကြီးကြိုးကျေစုပြုနေတာကိုဘာလို့ခေါ်တော့အာဟာရလို့ခေါ်တာဟုတ်လားအခုတရားတော်များတို့အရင်တို့ယက်တည်နေနိုင်တယ်ဆိုတာအဲ့ဒီအာဟာရရဲ့အထောက်ပံ့ကိုရလို့ယက်တည်နေနိုင်တာပေါ့ဟုတ်လားအဲ့တော့အဲ့ဒီအာဟာရကိုရုပ်အာဟာရတစ်မျိုးနဲ့နားလည်ထားလို့မရဘူးနာအာဟာရ၃မျိုးပါနားလည်ဖို့လိုအပ်တယ်ပေါ့တော့ရုပ်အာဟာရနဲ့ပတ်သက်ပြီးတော့ကသိပြီးတော့ရှင်းလင်းချက်ထုတ်ပြီးတော့အသေးစိတ်ပြောပြစရာမလိုပါဘူးအဲ့ဒါကတော့ပေသက်ပေါင်းသူတော်တို့နားလည်ကြပြီသားဟုတ်လားနောက်အစာအည်စာမှာပါတဲ့ဩဇာတက်အစီတက်အစီတက်နောက်ဒီခန္ဓာကိုယ်ကိုရှင်းတန်ဖို့အတွက်အများကြီးအထောက်ပံ့ပေးနေတဲ့တဘာဝတရားကပလီကာရအာဟာရဟုတ်လားအဲ့ဒါဆက်ပြီးတော့ပြောစရာရှိတာကနာအာဟာရ၃မျိုးပေါ့နော်နံပါတ်၁နာအာဟာရကဘာလဲဆိုတော့ဖတ်တာဖတ်တာဆိုတာကိုတွေ့ထင်မှုလို့အလုံးနားလည်ထားကြပြီလားနော်အယောင်အရှင်းကိုဒီစကုပ္ပတာရဆိုတဲ့မျက်စိအကြည့်တဲ့နဲ့အယောင်အရှင်းတဲ့နဲ့တွေ့တဲ့အခါမှာမြင်တယ်ဆိုပြီးတော့မြင်သိစိတ်ဖြစ်ပေါ်တယ်ဟုတ်လားအဲ့ဒီမှာဦးဇင်းတို့စကုပ္ပတာရရဲ့အယောင်အရှင်းရဲ့မြင်သိစိတ်ရဲ့ဒီသုံးမျိုးပေါင်းမိတာကိုဘာလို့ခေါ်တော့ဖတ်တာလို့ခေါ်တယ်ဟုတ်လားစက္ကုံစပရိစ္ဆရူပိစ္ဆဥပိစ္ဆတိစက္ခုဝိညာဏတိဏ္ဍသင်္ကတိတိဘတ်တော်အဲ့လိုပဲနောက်ထပ်ဦးဇင်းတို့သောတာပတ္တာရဆိုတဲ့နာအကြည့်ရုပ်ရဲ့နော်ဒီမဲ့မှာဖြစ်ပေါ်နေတဲ့အတန်မျိုးမျိုးပေါ့နော်အဲ့ဒီအတန်တက်နဲ့တွေ့တဲ့အခါမှာကြာတာကိုသိတယ်လို့ဆိုတဲ့ကြာတိစိတ်သောတာဝိညာဉ်ဖြစ်တယ်ပေါ့သောတင်စပိစ္ဆတတင်စဥပိစ္စတိသောတာဝိညာဏတိဏ္ဍသင်္ကတိတိဘတ်တော်အဲ့ဒီသုံးခုပေါင်းစုံမိတာကိုဖတ်တာအဲ့လိုဆိုလို့ရှိရင်ဖတ်တာအကျဉ်းများဖြင့်ဘယ်လိုမျိုးနားလည်ရမလို့6မျိုးပေါ့နော်မျက်စိနဲ့အစဉ်ကိုပေါင်းမိတာကိုအကြောင်းပြုပြီးတော့ဖြစ်ပေါ်လာတဲ့စကုဝိညာဉ်အဲ့ဒီသုံးခုရဲ့ပေါင်းကိုနော်စကုတံဖတ်တာဒီလိုလဲသုံးတယ်ပေါ့ဟုတ်လား
အဲ့ဒါဦးဇင်းတို့ပေးတဲ့ပေါ်တယ်ဘောင်တို့အဲ့ဒီဖတ်တာဒီနန်းအာရတစ်မျိုးပဲသူကဘာကိုဖြစ်အောင်အကြောင်းထောက်ပံ့ပေးမှလဲဆိုရင်အဓိကကဝေဒနာပေါ့နော်ခံစားမှုဝေဒနာချမ်းသာတယ်ဆင်းရဲတယ်နော်ဒီလိုမျိုးခံစားချက်ဝေဒနာဟာဖတ်တာကိုအကြောင်းခံပြီးတော့ဖြစ်ရတာဟုတ်လားဒါလေးကိုအရင်ဥစွာမှတ်သားကြရမယ်ပေါ့နော်နောက်ဦးဇင်းတို့မနောတင်စေတနာအာရဆိုတာဘာပြောတာတို့သူကကုသိုလ်ကအကုသိုလ်ကံကိုပြောတာနောက်စေတနာနောက်ကောင်းမြတ်တဲ့စေတနာကိုဒါကုသိုလ်ကံလို့ပြောတယ်မကောင်းတဲ့စေတနာကိုအကုသိုလ်ကံလို့ပြောတယ်နောက်စေတနာဆိုတာဘာလဲတိုက်တွန်းနှိုးဆော်တဲ့သဘောလေးဟုတ်တယ်မဟုတ်လားကောင်းတဲ့အလိုကောင်းတဲ့အမျိုးကောင်းတဲ့အတွေ့အကြုံကိုလုံးဖြစ်ပြောပြတွေးပြအောင်တိုက်တွန်းနှိုးဆော်တဲ့သဘာဝဒီစေတနာလေးကိုကုသိုလ်ကံလို့ခေါ်မယ်နော်မကောင်းတဲ့အလိုမကောင်းတဲ့အပြောမကောင်းတဲ့အတွေးတွေကိုလုံးဖြစ်ပြုံးဖြစ်တွေးပြတော့တိုက်တွန်းနှိုးဆော်တဲ့စေတနာလေးကိုတော့ဘာလို့ခေါ်တော့အကုသိုလ်ကံလို့ခေါ်မယ်အဲ့ဒါမနောတင်စေတနာအဟာရပဲဟုတ်လားအဲ့တော့ဒီနေရာမှာဦးဇင်းတို့ပိဋကပေါင်းသူတော်ကောင်းတို့ဒီမနောတင်စေတနာအဟာရဆိုတဲ့ကုသိုလ်ကံအကုသိုလ်ကံနော်အဲ့ဒီကုသိုလ်ကံအကုသိုလ်ကံဟာဘဝတန်တရားမှာဘဝခန္ဓာတွေကိုဆက်ရခြင်းရဲ့အကြောင်းတရားပဲကောင်းတဲ့ဘဝဆိုးတဲ့ဘဝဆိုတာအဲ့ဒီစေနာဆိုတဲ့ကံတရားကြောင့်ဖြစ်ပေါ်လာတာ။အဲ့လိုစေနာနဲ့သူ့ရဲ့အကျိုးဆက်ဘဝတန်ရာကိုလည်းဆက်ပြီးတော့တွဲခဲ့ရမယ်။ဟုတ်လား။ခုနကတည်းကဖတ်တာနဲ့ဝေဒနာကိုလည်းတွဲခဲ့ရမယ်နော်။ဒါမှနောက်ပြောတဲ့ဟာတွေကိုပို့ပြီးတော့နားလည်မှာနော်။အေး။နောက်အချင်းတို့နောက်ဆုံးနာအာဟာရကဘာလဲဆိုတော့ဝိညာဏအာဟာရဝိညာဉ်။အဲ့တော့ဝိညာဉ်ကဒီနေရာမှာအဓိကကပရိသေဝိညာဉ်ကိုဆိုလိုတာလို့ဆိုပါတယ်။ဟုတ်လား။ဒါပရိသေဝိညာဉ်ဟာဘာကိုဖြစ်စေတယ်လဲဆိုရင်နာယုတ်ကိုဖြစ်စေတယ်ဟုတ်။အဲ့တော့ဒီနေရာမှာဦးဇင်းကဒါလေးကိုကြည်ကြည်ပြန်ပြန်ပိဋကတ်တို့ကိုပြောလို့ရအောင်ကိုလည်းပဲဘုဒ္ဓရတာပေါ့ကြည်အောင်မှပဲရှားဖွေပြီးတော့ဆိုပြီးတော့လေဒီစတော်ဘုရားကြီးရေးတဲ့အာဟာရဒီပဏီဆိုတာရှိတယ်။အဲ့ဒီအာဟာရဒီပဏီကိုကြည်တဲ့အခါမှာဒီအာဟာရ၄ပါးအကြောင်းကိုစတော်ကြီးကရေးပြတယ်။အဲ့ဒါအဓိကကနာအာဟာရသုံးပါးထဲမှာစောကြီးကဒီဝိညာဏအာဟာရကိုရေးပြတယ်။မြင်လိုက်တယ်သိတယ်မြင်သိစိတ်။ကြားလိုက်တယ်သိတယ်ကြားသိစိတ်။ဟုတ်လား။အနတ်နေရတာကိုသိတယ်။အရာသာတွေကိုသိတယ်။အတွေ့အထိကိုသိတယ်။တွေ့တာကြံတာကိုသိတယ်။ဝိညာဏတဲ့6ပါးပေါ့နော်။အဲဒါဝိညာဏအာဟာရဆိုပြီးတော့စောကြီးကအကျင့်တန်းရှင်းပြတယ်။ဟုတ်လား။နော်အဲ့ဒီဝိညာဉ်ဟာဘာလဲလို့နော်မေးလို့ရှိရင်အော်ဒီမှာမြတ်စွာဘုရားဟောထားတဲ့အနေအထားကတော့နာယုတ်ကိုဆက်ပြီးတော့ဖြစ်ပေါ်စေတယ်။တနည်းအားဖြင့်ဝိညာဉ်ကိုနားလည်လို့ရှိရင်နာယုတ်ကိုနားလည်မယ်ဆိုပြီးတော့ဟောပြောချက်ကနောက်ပိုင်းကျတော့ပါမှာ။ဟုတ်လား။အကြောင်းအကျိုးဆက်ဆက်မှုကလေးရှိတယ်ဆိုတာကိုပြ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 နားလည်မှုရှိအောင်ဒါဦးဇင်းတို့ကအသေးစိတ်ပြောပြတာပေါ့နော်။တော့အာဟာရဓာတ်ဘယ်နှမျိုးတော့၄မျိုး၊ရုပ်အာဟာရ၁မျိုး၊နာအာဟာရ၃မျိုး။နာအာဟာရကဖတ်တာရဲ့စေတနာရဲ့ဝိညာဉ်ရဲ့။ဟုတ်လား။ဖတ်တာသည်ဝေဒနာဆိုတဲ့ခံစားမှုကိုဖြစ်စေတယ်။နောက်စေတနာသည်ဘဝတန်တရားဆိုတဲ့အကောင်းဆုံးအမျိုးမျိုးသောဘဝကိုဖြစ်စေတယ်။ဟုတ်လား။ဝိညာဉ်သည်နာယုတ်ကိုဖြစ်စေတယ်။ဒီလိုလေးအကြံဉာဏ်လေးမှတ်ခဲ့ရမယ်နော်။အဲ့ဒါမြတ်စွာဘုရားကဒီအာဟာရ၄ပါးဟာဒုက္ခဖြစ်တယ်ဆိုတာကိုပေးတဲ့ဥမာကအလွန်မှထိမိတယ်။အဲ့ဒီဥမာလေးတွေကိုစိတ်ထဲမှာစွဲနေခြင်း။ဒါဥစဉ်တော့အငယ်တန်းတော့ကပါဠိစာပေကောင်းလို့ချက်ဆိုပြီးတော့ဘာသာလေးတစ်ခုပြထန်းတာကိုသင်ခဲ့ရဘူးလေအဲ့ဒီထဲမှာမှတ်မှတ်ရရအဒီတုတ်တန်လေးပါတယ်အကလေးတုန်းကစဒီတုတ်တန်လေးကနော်အထိုက်လေးရောက်ကျူတူကျန်သေးမှတ်မိနေတာပေါ့လေအကုန်လုံးလည်းနားမလဲပါဘူးဟုတ်လားမှတ်မိနေတယ်အဲ့ဒါမြတ်စွာဘုရားကဒီအာဟာရ၄ပါးရဲ့ပုံမှာမှန်မှန်ကန်ကန်သိဖို့အတွက်နော်ဘလို့ဥမာပေးပြီးတော့မြတ်စွာဘုရားကနော်နားလည်မှုရှိအောင်စူးစမ်းအထောက်တော်မူသလေဒါလေးကိုပေးတဲ့ပေါင်းတော်စိတ်ဝင်စားခြင်းနော်တတိယနေရာမှာရုပ်အာဟာရကိုအရင်ဟောတယ်ကပလီကာရအာဟာရနောက်သူ့ကိုအရင်ဥမာပေးတယ်အဲ့ဒါကိုအจิตတဝန်နောက်မင်းကိုစတော်ဘုရားကြီးကဒါကိုရည်ရွယ်ပြီးတော့နောက်ပြင်စမပါရာဇိကမြန်ပြည့်ညက်လို့ရမယ်ဆိုရင်နောက်ပစ္စည်းလေးပါးကိုပိစဝကနာတင်ပြီးတော့မစင်ကျင်မဲနဲ့သုံးဆောင်ရင်ပါရာဇိကကြားတယ်လို့ပြည့်ညက်စရာအကြောင်းရှိတယ်လို့ဒီလောက်ထိတောင်ပြောတာပေါ့ဟုတ်လားအဲ့လောက်အရေးပါတယ်ပေါ့အဲ့တော့ဒီနေရာမှာကပလီကာရအာဟာရကိုမြတ်စွာဘုရားဘလို့ဥမာပေးတော့နောက်ခါတိုင်းနောက်ဒီနေ့ဒီတရားစခန်းပွဲမှာဖွင့်မပြပြဘူးလားမသိဘူးအစာအာဟာရသုံးဆောင်တဲ့နေရာမှာဘုရင်အတန်သွင်းထားတဲ့အတန်ဖိုင်လေးဖွင့်မပြမိဘူးနဲ့တူတဲ့နော်အမှန်နဲ့ပြန်ကြတော့နည်းနည်းစူးစမ်းရအောင်အဲ့ဒီတည်းမှာလည်းပဲပြောထားတာပါတယ်
ဘာပြောတာတော့ဆိုတော့ဒီသုတ္တမလာတဲ့အကြောင်းအရာလေးတွေကိုအနှစ်ချုပ်ပြီးတော့ပြောတာ။ဟုတ်။ဇနီးမောင်နှံနှစ်ယောက်အလွန်ချစ်တဲ့တူရီတော်သားလေးကိုချီးပိုးပြီးတော့ခရီးတစ်ခုသွားကြတယ်။အဲ့လိုသွားတဲ့အခါမှာတော့အမတ်မတင်ရိတ်ခါပြတ်တယ်ပေါ့။အဲ့လိုရိတ်ခါကဘယ်ချင်းပြတ်တုံဆိုတော့ကန္တာရခီးရဲကိုရှောက်လန်းနေတော့မှပြတ်တယ်။ရိတ်ခါရှာလို့မရတဲ့နေရာမျိုးမှာရိတ်ခါပြတ်တယ်ပေါ့။အဲ့တော့ရိတ်ခါပြတ်တဲ့အခါကျတော့ဇနီးမောင်နှံနှစ်ယောက်တိုင်ပင်ကြတယ်။တို့အသက်ရှင်နေသေးတယ်ဆိုရင်သာသမီဆိုတာကိုဆက်ပြီးတော့ရနိုင်ပါတယ်ပေါ့။အဲ့တော့တို့ဘလို့လုပ်မလို့။သုံးယောက်စလုံးဒီတိုင်းဆိုရင်တော့ပြည့်စည်ရလိမ့်မယ်။အဲ့တော့မပြည့်စည်ရအောင်ဒီလက်ကျန်ခရီးခဲကိုဖြတ်သန်းနိုင်ဖို့အတွက်တို့ရဲ့ချစ်လာစွာသောသားကိုတတ်ပြီးတော့အဲ့ဒီသားရဲ့အသားကိုအစိုးချောက်ရသလောက်ကလေးပြုမှုဖန်တီးပြီးတော့အဲ့ဒီသားရဲ့အသားကိုစားပြီးတော့ကျန်တဲ့ခရီးကိုဆက်ကြမယ်လို့ဇနီးမောင်နှံတယောက်ဆုံးဖြတ်တယ်။အဲ့ဒါနဲ့အလွန်ချစ်တဲ့သားကိုသူတို့လက်နဲ့ပဲရဲဆဲဆဲတတ်ရတယ်။ဟုတ်လား။တတ်ပြီးတော့အဲ့ဒီသားရဲ့အသားကိုဖြက်ရက်ပြီးတော့တော့အချောင်းလန်းတဲ့နာအချောင်းလန်းဟုတ်လား။တော့မီးတို့ဘာတို့လည်းပဲမရှိတော့ဒီတိုင်းပဲအစိမ့်စားရတယ်လို့ဆိုတယ်။ဟုတ်လား။အဲ့ဒီဥမာကိုမြတ်စွာဘုရားပေးတာ။နော်။အဲ့တော့စဉ်းစားကြည့်ပါတဲ့။ဒီဇနီးမောင်နှံတယောက်ဟာသူတို့ရဲ့တူရီတော်သားလေးရဲ့အသားကိုစားတဲ့နေရာမှာမမောတဲ့စိတ်ရှိနိုင်မလားမရှိနိုင်ဘူးဟုတ်လားကြီးဝဲချက်ကပါလေလက်ကြံခရီးခဲကိုချမ်းချမ်းသာသာဖြတ်သန်းနိုင်ဖို့တနည်းအားဖြင့်အသက်မသေးဖို့ပေါ့နော်ဟုတ်လားအသက်မသေးဖို့အတွက်ပဲစားရတာဒါမျိုးဆိုပါပြတော့အသေးစိတ်ကလေးဟောပါလေနောက်ဒီဇနီးမောင်နှံနှစ်ယောက်ကသားရဲ့သားကိုစားတိုင်းစားတိုင်းရှင်ဘက်ကိုလက်နဲ့ထုပြီးတော့ငါတို့ရဲ့တူရီတော်သားလေးပဲမှာတော့ငါတို့ရဲ့တူရီတော်သားလေးပဲမှာတော့လို့လည်းငိုကြွေးကြတယ်လို့ဆိုရဲဟုတ်လားဒီသားရဲ့အသားကိုစားနေတဲ့အချိန်မှာဖြစ်ပေါ်နေတဲ့ခံစားမှုကိုဘေးကနေပြီးတော့နော်စဉ်းစားကြည့်မသိနိုင်ဘူးလားသိနိုင်တယ်နော်အဲ့ဒီခံစားချက်မျိုးနော်ဒီအစာအာဟာရကိုစားတဲ့နေရာမှာသုံးဆောင်တဲ့နေရာမှာစဉ်းစားရမယ်စဉ်းကျင်ရမယ်လို့မြတ်စွာဘုရားဆုံးမတာနောက်တက္ကသမားတွေလှူဒန်းထားတဲ့ဒီအစာအာဟာရကိုလည်းပဲနော်ယဟန်တော်ရှင်မြတ်တွေဟာသုံးဆောင်ပြီးဆိုလို့ရှိရင်နော်ဣတိစားပွဲအမေမေကိုမြူးရဲမှန်းကြွလှပကြီးစင်ပြဖြိုးခြင်းကမသုံးပါဘူးတဲ့ရှင်းစရာမလိုတော့အောင်စကလုံးလေးကလည်းပဲကောင်းတယ်နော်ဝိတုဒ္ဓံဆိုတော့ဘုရားကြီးရဲ့လက်ရဣတိစားပွဲအမေမေကိုမြူးရဲမှန်းကြွလှပကြီးစင်ပြဖြိုးခြင်းကမသုံးပါဘူးလေးပြာဓာတ်ဆောင်ဤကိုကောင်သည်ရှေးအောင်တီလျက်အသက်မြတန်းမမောပညာဘုရားသာသနာကျင့်တဲ့ဘုရားကိုကျင့်ပါနိုင်စေဝေဒနာဟောင်းသည့်မဖြစ်စေရရာပိုင်းမြတ်လက်ခတ်သိမ့်ပြစ်တို့မဖြစ်လေအောင်ရာပိုင်းမြတ်လက်ဆိုတာနော်ဣရိယာပုလေးပါချမ်းချမ်းသာသာနော်အပြစ်ကင်းကင်းနေနိုင်အောင်ရာပိုင်းမြတ်လက်ခတ်သိမ့်ပြစ်တို့မဖြစ်လေအောင်ချမ်းမြေ့အောင်ဟုသုံးဆောင်မြွေပါတည်းဘလောက်အစဉ်မြင့်တဲ့စဉ်းစားဆင်ခြင်မှုလဲနော်ဟုတ်လားအဲ့လိုမြတ်စွာဘုရားကနော်ကပလီကာရအာဟာရရဲ့ပုံမှာစဉ်းစားရမယ်ဆင်ခြင်ရမယ်ဒီနေရာမှာလေဒီစွာဘုရားကြီးကဒီအာဟာရရဲ့အပြစ်အနာစာကိုအများကြီးသိရမယ်ဆိုတော့အဲ့ဆိုဘုရားကြီးစီရင်တဲ့အာဟာရဒီဗီနီထဲမှာအသေးစိတ်ကြီးပြတယ်။ဒီအာဟာရကိုရှာဖွေရတဲ့ကိစ္စကစပြီးတော့အသေးစိတ်ရှင်းဒီတတ္တလောကကြီးတစ်ခုလုံးဟာတဲ့ဒီအာဟာရကိုရှာဖွေရင်းနဲ့ပဲဆင်းရဲပင်ပန်းနေကြတာ။လူလောကကြီးတစ်ခုတည်းကိုမြင်ုံနဲ့မပြည့်စုံဘူးနော်။အထူးသဖြင့်တိဋ္ဌာန်လောကကိုကြည့်လိုက်အလွန်နေကျေတဲ့တိဋ္ဌာန်လောကကြီးတိဋ္ဌာန်ဘုံကိုကြည့်လိုက်။နော်ကိုရှင်သန်ကြီးအတွက်အာဟာရကိုသူတို့အမြဲတမ်းနိုးကြနေတဲ့အချိန်တိုင်းလိုလိုမှာသူတို့ရှာမနေရဘူးလားရှာနေရတယ်နော်ပဲနည်းနဲ့ရှာတာတော့သူများခန္ဓာကိုကိုယ်ခန္ဓာတွေရောက်အောင်ကြိုးစားဖို့ရှာကြတာပဲဟုတ်တယ်မဟုတ်လားနော်အသားမစားတဲ့ပြိဿံဆိုတာအလွန်အလွန်မှရှာပါတယ်နော်ဒီခန္ဓာရှင်သန်ရေးတွေသူတို့ဘာခန္ဓာကိုဖျက်ဆီးရတယ်တဘာဝလောကကြီးရဲ့နော်ဒီအမှန်တရားကိုဦးဇင်းကတစ်ခါလေးအရင်စိတ်ဝင်စားတယ်ဩဒါကြီးဒီလိုလက်ပတ်နိုင်ဖို့အတွက်ကဘာကြီးတစ်ခုလုံးလောကကြီးတစ်ခုလုံးလဲပတ်နိုင်ဖို့အတွက်ဘလို့နည်းနဲ့လဲပတ်နေကြတာလဲ။ဝေယုံသုံးကလဲပတ်နေတာ။ဖြစ်စည်းရင်းနဲ့ပျက်စည်းရင်းနဲ့ဒီလိုလဲပတ်နေတာ။ပရိစ္ဆာလောကကြီးလဲပတ်နေတာကိုကြည့်တဲ့ဘလောက်စိတ်ဝင်စားတယ်အကောင်း။အဲ့တော့လူလောကကြီးလဲပတ်နေတာလည်းကြည့်ပါဦး။ဘလို့များလဲပတ်နေလဲ။ဟုတ်လား။တကယ်မြင်မာတဲ့နတ်တွေပြမာတွေလောက်တာတဲ့သူတို့ရဲ့အာဟာရအတွက်တတ္တဝါတွေကိုမတက်ကြတာဒါတောင်မှယုံညံ့တဲ့နတ်တွေဆိုလို့ရှိရင်တတ္တဝါတွေရှိတယ်။ဟုတ်လား။တဒီအာဟာရကိုရှာဖွေရတဲ့ကိစ္စရလာပြီဆိုတော့စောင့်ရှောက်ရတဲ့ကိစ္စเนาะအကြောင်းအကျိုးသဘာဝတွေကိုအများကြီးဆက်ဆက်ပြီးတော့စဉ်းစားရမယ်။ဒါပ
ဒီအာရကိုကြောင်းပြုပြီးတော့လောဘဒေါသမောဟမီလောင်ရတာတွေရှိတယ်။ဒီအာရကိုကြောင်းပြုပြီးတော့ဒုစရိုက်မှုလောင်ရတာတွေရှိတယ်။ဒီအာရကိုကြောင်းပြုပြီးတော့မကောင်းတဲ့အကျိုးဆက်တွေကိုသိမ့်ပက်ရတာတွေရှိတယ်။အသေးစိတ်စဉ်းစားကြည့်မယ်ဆိုရင်အာရရဲ့ဒုက္ခဟာအလွန်ကြီးကျယ်တယ်ဆိုတာမထင်ရှားဘူးလား။ထင်ရှားတယ်နော်။အစာရရင်လည်းဒုက္ခ၊စားရရင်ဟောဒုက္ခလားလို့မေးတော့လည်းပဲမဟုတ်သေးဘူး။နော်စားပြီးတဲ့နောက်မှာစဉ်းစားတော့ပါးတွေပဲဆက်ပြီးတော့ဖြစ်လာတာတော့နော်အပုပ်ဆက်တွေပဲဆက်ပြီးတော့ဖြစ်လာတာပဲလေဟုတ်တယ်မဟုတ်လားစဉ်းစားကြည့်နော်ဒါကြည်ကျက်သွားလို့ရှိရင်သိကိစ္စမရှိဘူးမကြည်ဘူးမညက်ဘူးဆိုလို့ရှိရင်ဒါအကြည့်ကျက်ဒုက္ခရောက်တဲ့အခမတင်ရဲ့စာမကြည့်ရင်ပေးနိုင်တယ်ပေါ့နော်အဲ့ဒါတွေကစားပြီးပြီးစုံစုံနားလည်ဖို့လိုတယ်ပေါ့နော်ဒီရှင်တန်ရေးအတွက်ဒီအာဟာရကိုနော်ရှားပွေရတဲ့ကိစ္စနော်ဝါမျိုးစားသွားတဲ့ကိစ္စအကုန်လုံးအသေးစိတ်စဉ်းစားမယ်ဆိုလို့ရှိရင်ဒါဟာဒုက္ခဆင်သစ်ဖြစ်တယ်ဆိုတာအလွန်မှထင်ရှားတယ်ပေါ့အဲ့တော့မြတ်စွာဘုရားကဒီအာဟာရကိုပိုင်းခြားပြီးတော့သိမယ်ဆိုရင်ပရိညာဆိုတဲ့စကားလုံးလေးသုံးတယ်။ပိုင်းခြားပြီးတော့သိတယ်ဆိုတာကအသေးစိတ်ပြောမယ်ဆိုရင်တော့အများကြီးသူကပြောရမယ်။သိတယ်ဆိုတာဘယ်လောက်ထိသိတာတော့နေစာဒုက္ခအနတ္တအနေနဲ့သိတာလဲသိတာပဲ။ဒုက္ခသစ္စာအနေနဲ့သိတယ်ဆိုရင်လည်းသိတာပဲ။နောက်ဆုံးတကယ်သိသွားပြီဆိုလို့ရှိရင်ဒီအာဟာရရဲ့ပုံမှာဆွဲမဲ့မှုတွေကိုမလုပ်တော့လို့ပယ်ရှားပြလိုက်မယ်။ပါဟာနာပရိညာထိသွားမှာနော်။ဟုတ်လားတိတဲ့ဆင်းကတိတယ်ဆိုတဲ့စကားလုံးလေးကအဆင်အမျိုးမျိုးရှိတယ်ဆိုတာကိုနားလည်ရမယ်သုံးတာတော့ရိုးရိုးလေးတိတယ်လို့သုံးလိုက်တာဒါပေမဲ့တိတာကဘယ်ဆင်းနဲ့တိတာတော့လို့ကိုယ်ကြောင့်ဝေဖန်ပြီးတော့နားလည်ဖို့မလိုဘူးလားလိုတယ်ဟုတ်လားအဲ့ဒါဒီအာဟာရကိုတိလို့ရှိရင်တဲ့တော့ကာမဂုဏ်၅ပါးရဲ့ပုံမှာတိလာလိမ့်မယ်တဲ့ဟောဒီဆက်ဆက်မှုလေးကိုစောစောဦးစင်မပြောလိုက်ရဘူးနော်အာဟာရကိုတိလို့ရှိရင်ကာမဂုဏ်တွေရဲ့အပေါ်မှာတိလာလိမ့်မယ်ဟုတ်လားကာမဂုဏ်တွေရဲ့ပုံမှာတကယ်တိလာပြီဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ဟာသိပြီးတာနဲ့ကာမဘုံကိုတဖန်ပြန်လာစရာအကြောင်းမရှိဘူးတဲ့ဆိုလိုတာကပြမဖြစ်မယ်လို့ပြောတာဟုတ်လားကပလီကာရအာဟာရကိုသိရင်ကာမဂုဏ်၅ပါးရဲ့အကြောင်းကာမရဲ့ပုံမှာတွေ့တာမမောတဲ့လောဘရဲ့အကြောင်းဒါတွေကိုအကုန်လုံးသိသွားမယ်နော်ကာမဂုဏ်ကိုပယ်နိုင်တဲ့အနေအထားထိရောက်သွားမယ်လို့ဆိုလိုတာနော်ဒီအစာအာဟာရရဲ့အကြောင်းကိုကောင်းကောင်းနားလည်အောင်ကြိုးစားခြင်းအဖြစ်ရရှိမဲ့အကျိုးရလဟာအလွန်မြင့်မားတယ်ဆိုတာပေါ်လွင်စီတယ်နော်ဂျမပြည်ရောက်မလို့ပြောတာနော်ဒုတိယကာရဟာရကိုသိရင်ကာမဂုဏ်ကိုသိမယ်ကာမဂုဏ်ကိုသိလို့ရှိရင်အဲ့ဒီဘုဂ်ကိုကာမဘုံကိုပြန်ပြီးတော့လာစရာအကြောင်းမရှိဘူးအဲ့တော့သိတယ်ဆိုတာလေးကိုလည်းပဲပေးတဲ့တော့အသေးစိတ်နားလည်ရမယ်နော်သိတယ်ဆိုတာဘာကိုပြောတာတော့နော်အစင်းမြင့်သိခြင်းတိဒီနေရာမှာရည်ရလားဒါရဲ့အပေါ်မှာတကယ်သိပြီဆိုရင်ဒါရဲ့အပေါ်မှာမှားနေတဲ့မှားရင်းမှုတွေစွဲနေတဲ့အစွဲတွေအကုန်လုံးရှင်းသွားသည့်အတိသိတာကိုဒီနေရာမှာသိတယ်လို့ကြည်ရတာ။ဘာဟာနာပရိညာတိသွားအောင်နော်။ညာတာပရိညာရှိတယ်၊တေသနာပရိညာရှိတယ်၊ဘာဟာနာပရိညာရှိတယ်။ဟုတ်လား။ညာတာပရိညာဆိုတာဒါဟာပါလေလို့သိတာ။တေသနာပရိညာဆိုတာဒါကိုဘာလို့ရမှာလဲလို့နော်လုံမှန်းစဉ်ကိုသိတာ။ဘာဟာနာပရိညာဆိုတာဘာလဲ။နော်ဒါရဲ့အပေါ်မှာဖြစ်ပေါ်နေတဲ့ကိလေသာတရားတွေကိုပယ်ရှားပြီးတော့မဉဏ်ဖွဉဏ်ရတဲ့အစဉ်ကိုပါဏာပရိညာလို့ပြောတာဟုတ်လားအဲ့တော့အာဟာရကိုတကယ်သိလို့ရှိရင်ကာမဂုဏ်ကိုတကယ်သိတယ်ကာမဂုဏ်ကိုတကယ်သိရင်အဲ့ဒီပုဂ္ဂိုလ်ဟာကာမဘုံကိုပြန်လာစရာအကြောင်းမရှိဘူးပြမာဖြစ်မယ်လို့ပြောတာဘလောက်လေးနဲ့တော့နော်ဒါဆိုတော့ဘုရားကြီးများနော်ရှင်းလင်းပြလို့သာလင်ဒီသုတ်တန်ရဲ့အကြောင်းအရာလေးတွေကိုဦးဇင်းတို့ကထိုက်တလောက်နားလည်ခွင့်ရတာပေါ့နော်ကိုယ့်ရဲ့ဉာဏ်စွမ်းဉာဏ်စားနဲ့ဆိုနားလည်စရာအကြောင်းမရှိဟုတ်လားဒါကပိကာရအာဒါကိုမြတ်စွာဘုရားကဘလို့စဉ်းစားမယ်လို့ဥမာပေးတော့တူရီသောသားရဲ့အသားကိုစားရသလိုမျိုးဒီလိုသဘောထားရမယ်တဲ့။နော်လိုက်နာနိုင်မှုတော်တော်လေးနှီးစက်လားမနှီးစက်ဘူးနော်ဦးဇင်းတို့လည်းမနှီးစက်ဘူးနော်ဘလို့စားနေတာတော့မဲ့မဲ့မောမောစားနေတာနော်ကိုကြိုက်တာလည်းမပါဘူးလို့မြင်လိုက်တယ်နဲ့မျက်နှာတစ်ခါတည်းတန်းပြက်သွားတယ်နော်ဟုတ်လားဘလောက်ဆွဲလဲဆိုတာကိုသိကျင်လို့ရှိရင်လေအဲ့ဒါမရဘူးဆိုတဲ့အချိန်မှာဘလောက်ထိကြိုက်သွားလဲဆိုတာကိုစဉ်းစားခြင်းအပြင်ဘလောက်ဆွဲလဲဆိုတာသိနိုင်တယ်။ဒါခါတည်းကိုကိုကိုသိပြီးတော့အဆွဲမရှိဘူးလို့ထင်ကောင်းထင်မယ်နော်။ဟုတ်လား။ကိုဘလောက်မဆွဲဘူးဆွဲလဲဆိုတာအဲ့ဒီကိုဆွဲတဲ့အရာမရတဲ့ခါမှာပူပြီးတော့သိမယ်။ဟုတ်လား။နော်ဒီအစားအသောက်ကတော်မလွယ်တဲ့ကိစ္စပဲ။နော်ဒါကြောင့်ပါကျုပ်ဆိုဘုရားကြီးဟောထားတာတခုရှိတယ်နော်ယတတဏဆိုပြီးတော့နော်အဲ့ဒီခေါင်းစဉ်လေးနဲ့ဟောထားတာရှိရဲ့နော်ဟုတ်လားအဲ့တော့ဒီတဏတွေထဲမှာဒီအစာရကိုမမောတဲ့တဏဖြတ်ဖို့အလွန်ခက်တယ်နော်လူအများစုကြီးမှာအဲ့ဒါဟာတော်တော်ကိုစွစွဝဝလွှမ်းမိုးနေတာရှိတယ်ဟုတ်လားဒါကြောင့်ဘေးသက်ကောင်းသူတော်ကောင်းတို့ဒီအာဟာရရဲ့အကြောင်းကိုကောင်းကောင်းသိအောင်နားလည်အောင်ကြိုးစားအထောက်ရမယ်နော်
နာဟာရရဲ့အကြောင်းကိုဆက်ပြီးတော့သွားရအောင်နော်နာဟာရကဘယ်နှမျိုးပြောမှာလို့၃မျိုးပြောမယ်နော်အဲ့တော့နာဟာရနံပါတ်၁ကဘာလဲဆိုတော့ဖတ်တာအဲ့ဒီဖတ်တာကိုမြတ်စွာဘုရားကဘယ်လိုသဘောထားရမလဲတဲ့အဲ့ဒါကိုလည်းဥမာနဲ့ရှင်းအောင်ပြောတယ်နော်ဖတ်တာဆိုတဲ့တွေ့ထိမှုလူငယ်တွေနားလည်အောင်အကြံဉာဏ်ပြောရင်မြင်လိုက်ရတယ်ကြားလိုက်ရတယ်အနံ့ရလိုက်တယ်တော့ရတာတွေစားတော့ရလေအတွေ့အထိတွေတွေ့ထရတယ်စိတ်ထဲမှာအတွေ့အကြံတွေဖြစ်သွားတယ်ဒါပါလေဖတ်တာတွေဖြစ်သွားတာဟုတ်တယ်မဟုတ်လားအကုန်ပေါင်းပြောလိုက်တာနော်မြင်လိုက်တယ်ဆိုတာပါလေအရှင်လည်းပါတယ်မျက်စိလည်းပါတယ်မြင်သိစိတ်လည်းပါတယ်အဲ့ဒီသုံးခုရဲ့ပေါင်းကိုဖတ်တာလို့ပြောတာကိုဖတ်တာလို့ပြောလို့ရှိရင်နားမလည်မှာရှုလို့ဟုတ်လားမြင်လိုက်တယ်ကြားလိုက်တယ်အနံ့ရတယ်စားတော့ရတယ်တွေ့ထရတယ်တွေ့ကြရတယ်ဒီ6မျိုးဖြစ်လာပြီဆိုရင်ဘယ်လိုသဘောထားရမလဲဘယ်လိုရှင်းသားရမလဲအဲ့ဒီဥမာကအရန်ကောင်းဘလို့ဥမာပေးလဲဆိုတော့ယန်းတို့တဲ့နမကြီးတကောင်ကိုနော်ခြေချင်းဝက်တည်းခြေတော်လေးချောင်းကဆာခြေချင်းဝက်ကဆာအရေကိုလှီးလိုက်လှီးပြီးတော့အဲ့ဒါကိုအပေါ်ပြန်လှမ်းမတက်သေးနဲ့နော်အသက်ရှင်သေးနဲ့အရှင်လက်လက်ကိုရေကုန်ဆုပ်ပလိုက်တယ်အဲ့ဒါခြေချင်းဝက်ခြေတော်လေးချောင်းကဆာပြီးတော့လှီးပြီးတော့ရေကုန်အုံဆုပ်ပလိုက်တယ်တကောင်လုံးအသေးဦးနမကြီးကသွေးတန့်ရဲရဲနဲ့အရေကုန်မရှိတော့ဟုတ်လားအဲ့လိုရေကုန်မရှိတဲ့အခါကျတော့ဒီနမကြီးကအဖြစ်တုံးဆိုစက်ပူဆက်လောင်နေရခက်တာပေါ့နော်နေရခက်တဲ့အခါကျတော့သူအိမ်တို့ဘာတို့တိုင်တို့နိုင်ရန်တို့သွားပြီးတော့မှီကြည့်မယ်ပေါ့အဲ့လိုမှီတဲ့အခါကျတော့အဲ့ဒီအိမ်မှာနိုင်ရန်မှာရှိတဲ့ပိုးကောင်လေးတွေကသူ့နဲ့ရတဲ့အခါကျတော့သူ့ကိုဘာလို့မလို့ထိုးမယ်ပေါ့အဲ့တော့ဟာဒီနာကတ်တာလည်းပဲတတ်တာကိုမရဘူးဆိုတော့သူအနည်းနာရှိတဲ့တစ်ပင်ဒီကိုပြေးမယ်ပေါ့အော်တစ်ပင်ကြီးဒီသွားကတ်မယ်ဆိုတော့တစ်ပင်မှာလည်းအဲ့လိုပိုးကောင်လေးတွေကမရှိဘူးလားရှိတယ်အဲ့ဒီပိုးကောင်လေးတွေကတစ်ခါထိုးမယ်ထိုးတဲ့အခါကျတော့ဟာနော်အိမ်နေနိုင်ရင်ဒီကတ်လို့လည်းမတက်တာဘူးတစ်ပင်နေစီကတ်လို့လည်းမတက်တာဘူးဆိုတော့ဘာလို့မတော့ဟာငါရေထဲဆင်းနေတာကောင်းမလဲတူတယ်ဆိုတော့ရေရှိတဲ့နေရာပြေးပြီးတော့ရေထဲဆင်းတယ်ရေထဲဆင်းတော့လည်းပဲရေထဲမှာကဘာရှိတော့ရေထဲမှာရှိတဲ့ကိုးမွားတွေရှိတာပေါ့ငါးတွေရှိတာပေါ့ဖားတွေရှိတာပေါ့အဲ့ဒီငါးတွေဖားတွေကလည်းပဲဒီသွေးနိုင်ရတော့ဘာလို့မတော့လာပြီးတော့ထိုးကြမယ်စိတ်ကြမယ်စားကြမယ်တောက်ကြမယ်အဲ့ဒီတော့ဒီနမကြီးကဘာလို့တော့နော်ရေထဲနေလို့လည်းမတက်တာဘူးဆိုတော့တခါတည်းပြန်ပြေးလာပြီးတော့ဘယ်မှသူမကတ်ရေဘူးနော်လဟာမြင်မှာပဲဒီတိုင်းရက်နေတယ်လဟာမြင်မှာရက်နေတော့တတ်တာမလားမတတ်တာဘူးလေထဲမှာပြန်နေတဲ့ချင်းနေရင်နေငှက်တီးဒါတွေကအနှံ့ရတော့လာပြီးတော့မလုပ်ကြဘူးထိုးရှိကြဘယ်ချိန်မှာတတ်တာမလဲလို့မင်းအဲ့ဒီအကြီးကွန်ဆုတ်ထားတဲ့နွားမသည်ဘယ်ချိန်မှာမှမလောက်ဘယ်ကိုပဲမှီမီဘာနဲ့ပဲထိထိသူ့မှာတတ်တာလဲဆိုတာမရှိဘူးဖတ်တာကိုအလိုသဘောထားရမေးတဲ့လူငယ်တွေနားလည်အောင်ပြောရင်မြင်ရတာကိုအဲ့လိုသဘောထားရမယ်ကြားရတာကိုအဲ့လိုသဘောထားရမယ်မြင်လိုက်တာနဲ့ရေကုန်ဆုပ်ထားတဲ့နမကြီးပို့ထုတ်ခံရတာနဲ့တူတယ်လို့သဘောထားရမယ်လို့ပြောတာရှင်းအောင်ပြောရလို့ရှိရင်ဟုတ်လားစဉ်းစားနော်ဒီပေးတဲ့ဥမာယသဝဘုရားမြင်သိနေတာနဲ့ကိုယ်မြင်နေတာနဲ့ဘလောက်ကွာခြားလဲဆိုတာကိုလည်းပဲတိုင်တာကြည့်ဖို့လိုတာပေါ့ဟုတ်လားနော်မြင်ရတဲ့ကိစ္စကိုရေကုန်ဆုပ်ထားတဲ့နမကြီးပို့ထုတ်ခံရတယ်လို့နားလည်ရမယ်အဲ့ဒီလိုမျိုးဥပမာအနေနဲ့ရှုမြင်ရမယ်။ကြားရတာကိုမလုပ်ထားနဲ့။အရေကုန်ဆုတ်ထားတဲ့နောမကြီးပို့ထုတ်ခံရတဲ့လိုမျိုးသဘောထားရမယ်။အဲ့လိုပဲအနံ့ရတယ်၊အရသာရတယ်။နောက်တွေးထီမှုတစ်ခုခုတွေးထီရတယ်။ဟုတ်လားအတွေးအကျင့်တစ်ခုခုတွေးကျင်ရတယ်။ဒါပါလေ။အလွန်နှုတဲ့တွေးတန်ရဲ့ဒီနောမရဲ့အသားကိုပိုအမျိုးမျိုးထိုးနေတာပေါ့။အဲ့တော့ခက်တာကဒကာမတို့အရင်တို့တွေကဒါတွေကိုမှန်မှန်ကန်ကန်တိတိကျကျသိအောင်စူးစမ်းအထောက်အပံ့အလွန်နေတဲ့အတွက်ကြောင့်ဒီအမှန်တရားကိုမသိဘူးမသိတဲ့အခါကျတော့ကြောင်းမြန်ကြီးလို့ကိုဖြစ်တာပေါ့နော်ခံရခက်တဲ့လို့မသိဘဲနဲ့လို့သိနေတာတော့ကောင်းတယ်လို့ကိုလွယ်လွယ်မမသိတာဟုတ်လားဒါကြောင့်သတိထားဆိုတာအဲ့ဒီအခြေအနေမှန်ကြီးကိုတဖြည်းဖြည်းနဲ့သဘောပေါက်အောင်သတိထားရတာနောက်ကိုထင်းနေတာကတစ်မျိုးတကယ်ဖြစ်နေတာကတစ်မျိုးနောက်ဆုံးတကယ်မင်းညာဘုံညာကိုရလို့ဒီဖြစ်ပေါ်နေတဲ့ဖတ်တာတွေရဲ့သဘာဝကိုတကယ်သိသွားပြီးနားလည်သွားပြီးဆိုတဲ့ပုံစံတွေကြတော့ဒါပါလေဖြစ်နေရတာပါလေဆင်းရဲပဲလေဟုတ်လားဒါကြောင့်ယန္တာရှင်မြတ်တွေဟာနော်ပြိဋိနိဗ္ဗာန်စံအမဲ့ကိစ္စကိုနော်လာကသာသမားများလာကတုယက်ကိုစောင့်တယ်လို့မျိုးစောင့်ကြတယ်လို့ဆိုတာပဲဒုက္ခငြင်းရတော့မယ်ဆိုတော့အပျော်ကြီးပျော်ကြတယ်ဟုတ်လားပြီးတော့ပေါ်ရမီတို့ပြိဋိနိဗ္ဗာန်စံကနေမှပါပြောသွားတယ်အပျော်ကြီးပျော်တယ်လို့ဒီလိုပြောသွားမငိုနဲ့ဒါငိုရမယ့်ချိန်မျိုးပျော်ရမယ့်ချိန်လို့ပြောသွားတာဝါခန္ဓာရဲ့ပုံမှာအမှန်ကမသိလို့နားမလဲကြသေးတဲ့ဒကာမတို့ဦးကြီးတို့ကြတော့ဘလို့လဲတရားမှာပြောမယ့်ချိန်လို့ဘယ်သူသိလဲဘယ်သူထင်လဲဘယ်ထင်မလို့ကြောက်ရရအပေါင်းဆုံးအချိန်လို့ထင်တာနော်ဟုတ်တယ်မဟုတ်လားဒါကြောင့်ကိုယ်ကကိုယ်ခန္ဓာမှာဖြစ်ပေါ်နေတဲ့ဒီတွေ့ထိမှုတို့ရဲ့သဘာဝကိုမှန်မှန်ကန်ကန်သိအောင်ကြိုးစားရမယ်
ยาสวาบยาก็ดีโลกุตีจีจีเนี่ยโลดีธนาลีกุบุตรดานีเนี่ยสวยอย่างเลยมาเสียจีเนี่ยเขาล่ะดีทีมูพัตตาโลโลทวดาเมยี่กงสุดาเลยน้อมาจีเป็นน้าตัวอารมณ์มาตัดตาโลบ้านเนี่ยทีโลมาเนาะมาเช่นน้าตัวมิวเราเสียเนี่ยดีโลตีอย่างเดียวมีอะไรเสียเนี่ยจ้าอะไรเสียเนี่ยอันนั้นยาอะไรเสียเนี่ยสาตัวอะไรเสียเนี่ยตัวยาที่อะไรเสียเนี่ยตัวยาที่อะไรเสียเนี่ยเขาล่ะทุกคนมาบ้า แต่พี่เมย์เอริปตีเอริเอ็มยี่ยาวสุดละรวยมั้งละรวยหุ่นอ๋อแต่ดีทำบิดอ่ะมามากันกันตีอ๋อช่วยใจเย็นเช่นนั้นเลยพี่เมย์เนี่ยเอริเอ็มยี่เนี่ยมีเสียอ๋ออาจจะเจ้ามาเอาอย่างละแต่พัฒนาเนี่ยพัฒนาบิดอ่ะยังสอบพี่เอริเอ็มอุบะมาเนาะยี่กงสุดท้ายเนี่ยน้อมาจิตป่วยเอาละพัฒนาบิดอ่ะมาลาลงเนี่ยน้องสีเดินละเอาละสีเดินละสุดเดินมโนเต็นสีเดินละฮาละเนาะแล้วอุจิโนพิโอจิอาจจะคุยเจียนตัวเนี่ยอะไรบ้างเลย เนาะพัตตาโกน้าเลยลูกศิษย์พัตตาโกไปไม่ในตีลูกศิษย์วิรณาเยตัวโกไปไม่ในตีไหมอ๋อตาเลี้ยงโยโหเจนนะพัตตาเยจังโกที่เขาตีไม่ใช่ลูกศิษย์จะมาจูดที่ใดจูดที่ใดมีในจ่าใดเนาะที่จ่าบิดอดะมังกันตีอย่างโจซานีไม่ใช่ลูกศิษย์ข้าทำบุญวิรณาเรียตัวโกตุเสพบิดอดีไม่รู้เปล่าเขาล่ะฉันอาจจะแบบพิเศษฉันอาจจะแบบพิเศษเนาะเลยแล้วที่ลูกศิษย์อุเบกขาแบบพิเศษเป็นวิรณาแบบพิเศษ ตัวเล็บก็อ่อนมันไม่หอบผู้ชราบุน้าเลยตัวไม่ไปไม่ในตีตัวไม่แล้วสุลุ่ยเนาะเนาะเช่แม่ยังพูนยังด้วยเจียนตรงเสียไม่ชีโร่บุสุดเลยเสียมิวที่ยาวตัวไม่ได้สุลุ่ยละก็ยันนับเช่นไม่รู้เปล่าเขาล่ะพัตตาโกที่เกณฑ์น้าเลยที่เกณฑ์ไปไม่ในตีวิรณาบุไปไม่ในตีบิดอ่ะที่บอกกูยันนับเช่นเลยยันนับเช่นเลยไม่รู้เปล่าเนาะแต่ก็พัตตาเนี่ยพัตตาบิดอ่ะตัวเย็นเราเสียด้วย เสียงบีโร่น่าเลยอะมันเนาะเกิดลีกาละอาราโกตีเนี่ยบาโกตีมาเราข้ามากุโมตีเนี่ยพัตตาโกตีเนี่ยวิรณาโกตีเนี่ยเนาะดาริเดวะเข็คเคเรลุมอมีเวเนน่าเลยออกมาอย่างเนาะน้าวิจิโนตุงกุมยาวอาราบาลเลยมโนวัตินสินนาฮาระสีเดน่าเอริสีเดน่าสุเรอาระเนี่ยพัตเตบีโร่เนี่ยสวาบยาอุมาบลูปีโร่เนาะสีเดน่าสุระกุดูกะอกุดูกะอุปโยราลุสุเกวีเนาะกุดูกะอกุดูกันดี กองทัพว่าสู้ทัพว่าสุดเลยพวกอันนั้นเดียร์ทุกการีก็เสียบีรับชี้เลยจังเดียร์อาหารอะไรที่รู้เล็บเจ้าเก็บเนาะเอาละแต่เอริสีเดน่ากูรู้ทัพว่าทายาไม่รู้เอริกูดูกันอากูดูกันนี่กูรู้ทัพว่าทายาไม่รู้เวลาที่เนี่ยมาอุจิโนกูดูกันสุรากะพวกอันนั้นเนี่ยผมมาอามาไม่ตีเบนเนี่ยน้องดูจริงยาจริงเนี่ยสิเนี่ยน้องกำยัดเดบัวกำยัดเดจิจงบุพวกอันนั้นเนี่ยเรียกกูกำเนี่ยที่เนี่ยยาที่กูก็ต้องตัดบีรับชี้เลยกูดูมีกูชีเวลาบ่เนาะ อากุดูสุรากาทุกโยเซียมโลเอาละเอริกุดูกันเนี่ยอากุดูกันดีมโนเต็นสีเดน่าฮาระเอริมโนเต็นสีเดน่าฮาระกูบลูทวอร์ทายมโลเราไม่ชอบแบบลูกอุมาเปียงสุรอโอ้ยโนบีตาบังตัวบังโนลูดิยาโนเชนยันตาดานิลูเรลูดิยาเอร่าหูตู้กูตู้เจอาเอ็นลงเขาเนี่ยพลัดตั้งเตเน่ลูนิยาวกา ตัวเด็กอะเดมาสวยตัวเลยไปสวยตัวลงชัวร์มีจีดวงนี้ดีกว่าสวยตัวเลยอะไรอย่างนี้บางอย่างเต่าลังนี่เลยมีจีดวงนี้วิจิกาสัมมีเนี่ยเลยเนาะอะคู่เลยอะเรามาไม่มีเอาแต่เขาเลยแค่กูเสียมีเนี่ยมีกูไม่ทั่วไปเนี่ยแต่แค่กูโหโหพี่นี่เลยมีจีดวงนี้เนาะมีจีดีที่เทียบเจเนี่ยเนาะอันนั้นมันก็ในเราอ่ะกูเรียนมีจีดวงนี้กู สวยขอตัวเลยแต่ดูว่าเจ้ากันเนี่ยเด็กพี่วีเนี่ยตัวเจ้าเนี่ยทำไมไม่เจ้ามีมันลูกตัวมันนายมันนายเนี่ยขาดจะรู้สวยอ่ะป้าตัวเลยเราไม่งั้นเราเยี่ยมลูกพี่เราเชื่อสวยตัวเลยตัวเจ้าเด็กพี่วีเนี่ยเราไม่เจ้าเนี่ยตัวนี่นี่ตัวเลยเลยลูกว่าตอนนี่นี่ตัวนะสิ่งก็เราเด็กพี่วีเนี่ยวุ้ยเจนี่เลยอะไรไม่เจ้าเนี่ยมันนี่เจ้าอภิเจนเนาะวุ้ยเจนเนี่ยทำไมลูกว่าตอนสิ่งก็เราวุ้ยเจนี่นะเด็กเด็กเล็กๆมา
ตัวนี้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 
ဟုတ်တယ်မဟုတ်လားတကယ်တကယ်သူကချင်းလားမကချင်းအဲ့တော့စိတ္တနာဆိုတာဘာလဲ
ရှိနေတာဆိုတာအဲ့ဒီဘဝတန်တရားတွေဟုတ်တော့မိကြီးတွင်းကြီးတွေကိုဆွဲခေါ်သွားမယ်အအင်တောင်းတင်းနေဥဒုကအကုသို့ဒါတစ်ဖက်တယောက်ဆွဲသွားတယ်လို့ပြောတယ်နော်အဲ့ဒါကုသို့ကံကတစ်ဖက်အကုသို့ကံကတစ်ဖက်အဲ့ဒါအအင်တောင်းတင်းနေအဲ့ဒီရှိနေတာဆိုတဲ့ကံတရားကသရဝါကိုဆွဲသွားတာဒါကဥမာပေးတာပေါ့နော်ကောင်းတယ်နော်အလုံးကောင်းတဲ့ဥမာပဲဟုတ်လားအေးအဲ့ဒါဘဝတန်တရားမှာဘဝအဲ့လိုဖ
ที่มาเดียกูตบหัวมาป้าผู้กูอากูไปกูดูดีเนี่ยกูชิมบุบีรู้ไปนี่รู้นี่นี่จ้าละมั้งเนาะที่เกิดเกี่ยวกับบาลีพี่เนี่ยเราเนี่ยมึงไม่รู้ใช่ไหมมีลองนี่ละไปแล้วบอกว่าพี่เนี่ยสุดาบาลีพี่เนี่ยเราเนี่ยมีลองนี่ละไปที่อุตส่าห์ก็นั่นเลตรีที่เกี่ยตีตมารีอาเก่าเก่าเนี่ยจีเมื่อสุดเนี่ยเดี๋ยวอย่างนุ่มจีเล็กขนาดแล้วบอกว่าพี่เนี่ยสุดามีลองนี่ละไปที่เกิดเงาที่ยุบไปเสียอะไรไปมีแต่ลองจวนนี่ยุบหามีแต่ลองจวนนี่ถ้าจะว่าเจ้ามีนิพพานไปกูก็สั่งจีบุรีตัวนุ่ยเดียวตัวเล็กๆเลยอะไรบ้างเนี่ยเล่าเนี่ยนะเขาล่ะเล่าเนี่ยนะแต่ไม่การสุดเนี่ยมีจานเนี่ยสีเนี่ยอาเก้าเนี่ยขาดจะโดนทัดไปโดนเล่าเนี่ยเขาล่ะที่สีเนี่ยมีจานสีเนี่ยโดนลองเจ้ามุกันเสียตัวละไม่เยอะกูเขาล่ะตัวโตลองเจ้ามุกยิ่งแทนเนี่ยด้วยจังเด็กสีวีเนี่ยเนาะอาเจ้าตัวเราช่วยไอ้ยี่ยองในรูปพ่อแม่ที่ปงตรามจินยากาเลยไปยองตัวเลยเด็กสีวีเนี่ยเนาะมันยองมุล่ะเนาะลาตาลีเนี่ยเนี่ยตาลีเนี่ยดูดละเนาะงานเนี่ยตาเราเนี่ยเนี่ยเนี่ยเซลูเนี่ยดูดละไปดูเนาะเนี่ยลีเซลเราจะรอมีอาชีพยาวตัวพี่เนี่ยงานเด็กชาวเซมีอาชีพยาวตัวเขาจะมองละลองตัวละไปดิเราสมบัติตัวเราเออมึงเลี้ยงตัวมาบ่เนาะเขาจะมองละแล้วเด็กๆนั่งถ้ากับพ่อเนี่ยลองจวนนี่ละกูมีอย่างจวนละกูเด็กๆเด็กๆดีสิดูมาบ่รูปชินิดดูเด็กๆลองนี่ดูมาเลยเอาละอากงลงมาพี่น้องเดี๋ยวเขาอมีเรื่องเจ้าหนี้เดี๋ยวนี้มาเจ้าหนี้เลยสุดแล้วอุตส่าห์จะรอปกติมีสิ่งเนี่ยตีนายมูอเมียนายมูเมียนเนี่ยนานเนี่ยตีนายเนี่ยเมียนายเนี่ยแล้วสุดท้ายมาสู้อุจินุกี้หนี้จะอุมาตะคุแล้วพี่น้องนายมีดอกกลีท้องไรเดซาท้องไรเดมีดอกกลีที่พี่น้องนายนี่กงตัวมาเงี้ยงตัวเลยตีตัวเลยรู้ตีด่างอัลลองอัจฉริยะสันเนี่ยตีหมดแล้วด่างปกติมีสิ่งเนี่ยเมียเลยเมียหมดเด็กเด้งอ่ะไอ้พี่น้องนายมีดอกฮะเป็นรู้เลยအခြေအနိုင်တည်တယ်အခြေအနိုင်အတိထက်တော့တယ်ဒါလက်တွေ့နော်ဖျောင်းနိုင်ပြီးတော့ဒီအခြေအနိုင်တည်ပြီးတော့အခြေအနိုင်အတိတော့တယ်အတိအဟောင်းအမြဲတမ်းပြောင်းတယ်ဒီမီးတော့ဟာအဲ့ဒီအတိအဟောင်းအမြဲပြောင်းတယ်ဆိုတာကိုဗဂတိမျက်စိကပိုက်ဖြတ်ပြီးတော့မမြင်နိုင်ဘူးသို့တော့ဉာဏ်ကတော့မြင်နိုင်တယ်မီးတော့ဟာအခုတောက်လိုက်တဲ့မီးတော့ဒီအခုနောက်တစ်ခါထပ်တောက်လိုက်တဲ့ချိန်မှာအဲ့ဒီမီးတော့မဟုတ်တော့နာယီလေးနဲ့အချိန်လေးနဲ့ပြောရင်ပိုကောင်းနော်ရှင်းနာယီတိတိမှတောင်းနေတဲ့မိတော့ဒီရှင်းနာယီနဲ့တဆက်ကမှသူမရှိတော့ဘူးအဲ့ဒါကမိတော့အစ်စ်ပဲဒါကတဆက်ကတော့ပဲပြောတာဂျားထဲမှာအချိန်မောင်းမရှိမတွေ့နိုင်အောင်ပြောင်းတယ်အဲ့ဒီတဆက်ကအတွင်မှာဘယ်လိုလုပ်သိနိုင်တော့အဲ့ဒီမိတော့အစ်စ်ပါလို့ဘယ်လိုလုပ်သိနိုင်တော့စီနဲ့မိစားနဲ့မတူးလို့မိတော့အစ်စ်လို့ပြောနိုင်တယ်ဒါယုတိမိတော့ဟုတ်လားစီနဲ့မိစားနဲ့တူးသလားအတူတော့အရင်တောက်လိုက်တဲ့မီးတော့တောက်သွားတဲ့စီနဲ့မီးစာကမရှိတော့ဘူးနောက်ထပ်တောက်ပြီးထပ်ပြီးတော့တောက်တဲ့မီးတောက်တဲ့မီးစာနဲ့စီနဲ့ကအမျိုးဖြစ်နေပြီမဟုတ်လားဟုတ်တယ်မဟုတ်လားအရင်တောက်လိုက်တဲ့မီးတော့တောက်ပြီးတဲ့အစားအဲ့ဒီစီနဲ့မီးစာကအကုန်သွားပြီလေဟုတ်တယ်မဟုတ်လားနောက်ထပ်ထပ်တောက်တဲ့အခါကျတော့အဲ့ဒီစီနဲ့မီးစာဟုတ်သေးသလားမဟုတ်တော့ဘူးလက်တက်လောက်လို့ပြောတော့မှပြောမှညံကဖမ်းမိမလားမသိဘူးနော်အခုအရင်ကကက်ကက်ကလေးပြောတာဆိုတော့တချို့ကနားလည်ရင်မှနားလည်မယ်စကြပါစို့စားထွန်းလိုက်တဲ့အချိန်ကမီးတော့ကလေးဒီပြောင်းနိုင်လက်တတိလောက်ကုန်သွားတဲ့ချိန်မှာတောက်တဲ့မီးတော့ဟုတ်သလားမဟုတ်ဘူးမဟုတ်ဘူးလို့ဘယ်လိုပြောမလို့မီးစာနဲ့စီမတူလို့လို့ပြောရမယ်စားထွန်းလိုက်တုန်းကတောက်လိုက်တဲ့မီးတော့လောင်ကျွမ်းတဲ့မီးစာနဲ့စီကတကယ်တမ်းကမရှိတော့ဘူးလက်တတိလောက်တောင်ကုန်သွားပြီလေဟုတ်လားစဉ်းစားတော့ဒါကြောင့်မီးစာနဲ့စီမတူပွဲပြားတဲ့အတွက်ကြောင့်မီးဟာတခုတည်းမဟုတ်ဘူးအစ်စ်အစ်စ်အမြဲတမ်းတောက်အလွန်မြန်တဲ့အရှိန်နဲ့အစ်စ်အဟောင်းပြောင်းနေတော့ဆက်ဆက်ပြီးတော့ဖြစ်နေတယ်ဟုတ်လားဒါကြောင့်မလို့ဒါကအပေါ်ယံဥမာလောက်ပဲရှိသေးတယ်ဟုတ်လားအဲ့တော့ဒီခန္ဓာအိမ်မှာဖြစ်နေတဲ့ဒီရုပ်တဘာဝတွေဟာလည်းပဲအတိတ်အဟောင်းမဖြစ်နေတော့အမြဲတမ်းပြောင်းနေတယ်သို့တော့ကိုယ့်ရဲ့ကာသဥဒ္ဓအဟာရအကြောင်းတရားတွေကနော်ဒီလိုရုပ်ရည်ပုံသဏ္ဍာန်လေးဖြစ်ကြတော့နောက်ထပ်ထပ်ဖြစ်တဲ့ရုပ်ကလည်းဒီလိုပုံသဏ္ဍာန်လေးပဲမတိမ်မီးလေးပဲသူကထပ်ပြီးတော့ဖြစ်နေတာဆိုတော့မှန်ကြည့်ရင်ဒီတိုင်းပဲလို့ပဲမြင်ရတာပေါ့ဟုတ်လားတကယ်ရုပ်ဏ္ဍဆိုတာကအဘိဓမ္မာကျမ်းစာတွေထဲမှာပြောထားတာကိုပြောရမယ်ဆိုရင်တော့တစံကြီးလောက်တော့နေရာရွှေ့တယ်လို့မရှိဘူးဒီနာဖြင့်ဒီနာပဲပြတ်သွားတာဟုတ်လားနေရာရွှေ့တယ်ဆိုတာတော့မရှိဘူးနော်
เนี่ยชื่อนี่ดาบายชื่อเนาะยินเนี่ยที่อยู่แบบนี้นี่ดาเอาล่ะเนี่ยชื่อดาตะเข็บปรมัตถะตบวะเนี่ยไม่ชื่อหูเอาล่ะดีนะเพียงดีนะว่าเพียงเดี๋ยวเอาแต่อดีตคู่อาจารย์อยู่เส้นๆไปแล้วอดีตเพียงเดี๋ยวเฉยนั้นอดีตเพียงเดี๋ยวเอาล่ะเอ้าบุญเปล่าดียุบไปเสียอะไรแบบมีดาวนี่เดี๋ยวสุดแล้วเอ้าบุญเปล่าอันนี้สามมีดาวเดี๋ยวรู้เลยสุดไหนเดี๋ยวเอาล่ะแต่เมื่อนั้นไม่เสียเอาจะจีเลยนั้นไม่เสียจะรู้เนาะ
ကြီးနဲ့ဆရာလို့တင်တော်တာမီတောက်ကိလေသာမီတောက်တယ်ကိလေသာမီတင်တောက်တာလားဆိုတော့မဟုတ်ဘူးသူကျတော့အိဋ္ဌာမီဟာအလုပ်ပေးလားမပေးဘူးနော်ဘာပဲဖြစ်ဖြစ်သူလည်းပဲပြီးသွားပျက်စီးသွားတာပဲဟုတ်လားဒါကြောင့်မလို့ဦးဇင်းတို့ရှင်သာတိကုတ္တရာရဲ့ညီမ၃ပါးရှိတယ်လက်ဘိက္ခုနီ၃ပါးရှိတယ်စာလာရဲ့ဥပစာလာရဲ့တိတုပါးစာလာရဲ့ဟုတ်လားအဲ့ဒီတဲကဘိက္ခုနီမတယောက်ပြောတာရှိတယ်နံပါတ
အလျင်ရတဲ့ပြောင်းပြောင်းတောက်လောင်နေတဲ့မိဘုံကြီးဖြစ်တယ်လောကကြီးလောကကြီးဆိုတော့အတ္တဝါတွေကိုပြောတာအဓိကတတ္တလောကပေါ့နော်အဲ့တော့ဦးဇင်းတို့ပိဋကပေါင်းတတော်ဟောင်းတို့ခုနကတည်းကဖတ်တာဆိုတဲ့ဟမ်မနောစေတနာလို့ဆိုတယ်မနောတင်စေတနာဟာလားအဲ့ဒါကိုမြတ်စွာဘုရားကဥမာပေးတာပါလေမိဘုံကြီးကြီးမိကြီးတွင်ကြီးကြီးကိုအလိုမရှိဘဲနဲ့ဆွဲခံရတဲ့လူတယောက် เนาะတပတ်တစ်ချက်ကအရင်အလုံးတောင်းတင်းတဲ့လူမျိုးကဆွဲသွားလို့တာသူဘာသွားလဲသူစီတယ်မှာအဲ့ဒီနာကိုနည်းနည်းလေးမှသူမကန့်ချင်ဘူးပူလုံးလောင်တော့တော့ဟုတ်လားအဲ့လိုပဲစေတနာဆိုတဲ့ကုသိုလ်ကအကုသိုလ်ကဖြစ်ပြီဆိုလို့ရှိရင်ဟောဒီမီးတောင်းနေတဲ့သုံးတဲ့ဘုံမှာသူဟာရှေ့ရလိမ့်မယ်ဟုတ်လားဒါကြောင့်စေတနာဆိုတဲ့အာဟာရကိုတော့မီးဘုံကြီးမီးကြီးတွင်ကြီးလို့ဒီလိုမြင်ရမယ်လို့ပြောတ
ဒီနေ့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 ဒ
ဟိုအလုံးအပြစ်ကြီးတဲ့ရှားဆိုတတ်တယောက်အဲ့ဒါကိုဘုရင်ကသူ့ကိုပြစ်တံပေးတယ်တဲ့အမင်းကြီးနေကိုအဲ့ဒီရှားဆိုတန်းကိုနော်တုတ်တံထုတ်ပြီးတော့သူ့ကိုတခါတည်းမလုံနိုင်အောင်ခြေတုတ်ပြီးတော့မနေ့ခင်းမှာလှမ်းအချောင်းတရားနဲ့သူ့ကိုထိုးရမယ်ဟိုအဲ့ဒါမင်းကြီးနေကခိုင်းနေတဲ့အတိုင်းဒီရှားဆိုတန်းကိုမနေ့ခင်းမှာလှမ်းအချောင်းတရားနဲ့ထိုးရတယ်ဒါနေ့တခင်ရောက်တဲ့ခါကျတော
เอ้ยเราเดี๋ยวนั้นช่างเดียร์เนี่ยตัวพี่เราทุกอย่างโอ้โหทักใครเนี่ยเราทุกอย่างเนี่ยตัวนั้นช่างเดียร์เนี่ยเอ้ยยาสูบตาบลูชีโร่ไม่ยิ่งไม่ตีดีบุแต่ลมเย็นเนี่ยเอ้ยเราจะลูชีเราจะนั้นช่างเดียร์เนี่ยตัวทับพี่เราทุกโอ้โหทักใครเนี่ยเราช่างต้องยาเนี่ยทุกใครเนี่ยเราผมจะสอบยาผมมาบีนะยันรู้เลย ไอ้ลูกที่เอเทนเนี่ยนั่นช่องเดียร์นั่นช่องตรงอย่างทุกข์ขยันเลยชาติตัวตาหาไปรู้มีอันไหนไม่เลยเป็นยี่เดียร์ยศว่าพี่อะไรนั่นช่องตรงอย่างมาพิจารณ์นั่นจะช่องเนี่ยทุ่มไปส่วนหนึ่งนั่นสัตว์ที่มันกันอันนั้นน่าจะขังกันเดชเสียงวุ่นน่ากูตัวยาบาลีไม่จังว่าบาลีไม่พี่อะนั่นช่องตรงมาส่วนหนึ่งมาพิจารณ์เนี่ยบ่เนาะแล้วยศว่าพี่อะตัวดูไปยันรู้เลยวิญญาณกูเอริได้ไม่ยามเลยเอาละวิญญาณกู แล้วทุกข์ขยันแล้วรู้ไม่ยามเลยแล้วทีนี้มาวิญญาณสุดาน้าอุเจงาอุเจงตัวเจ้าเราเลยเลยโอเจนี่เดียวเขาล่ะน้าอะไรสุดาน้าสักวิญญาณตัวใดวิญญาณกันาวิญญาณสิงห์วิญญาณกายาวิญญาณมโนวิญญาณยินดีสิจันดีสิเขาล่ะนั่งอุตีเดสิยาตาอุตีเดสิแล้วดูที่มือวุตีเดสิดูเจียงวุตีเดสิเขาล่ะเอริวิญญาณชาวบ้านเสด็จแล้วทุกข์ขยันเลยลูก ตัวชายไม่สุดเลยอันนี้ทำอยู่ตัวจ้าเลยเอาล่ะไอ้ที่มันยังสอบยากอ่ะไอ้ที่วิญญาณจะเอางูไอ้ที่รูปไปไม่ในตีไม่สุดเลยสิไอ้ที่บอกว่านายโยยจะเอางูไปไม่ในตีเลยไม่ได้เนาะประเดี๋ยววิญญาณจะเอาผิวบีร์เนาะนายโยยสุดาเสียบีร์มาผิวบุระผิดเด็ดเนาะวิญญาณพิเศษนามารูปะยาเรมอลานามารูปะพิเศษตาลายเรนนานายโยยเชื่อวิสุยปัจเจนามรู้
No, ayun, uti na yun. Tibo, jira chaupa lo shure. Ayun na chaupa. Si bola, no? Tala yun na jisya, pato, pata jisya, ure na rilo toare. Hawla. Ada, di winyang uti lo si. Pao ti mo, na yoko ti me. Na yoko ti yun lebe, eri boku ha. Wadan liya ka lome, yana pshime mo. Hawla. Ada, di niya ma, ujino pita bantra wangu. Yashin kuru miya jiye. Di ahara liwa ye po ma. Nah belut itu boleh tanya malay, sudah umah liri bu, begini nama, ini dua bu, mianji tuh isi je nama, tahu lah, mianji tuh isi je nama. Ada lom yuk uye sega, mama kangen tuh dia masih lusi, nah nyam je nyari ha, tapi si ini, nah besok dong sama kuah cuaca atau lagi dia tuh jam, tuh time dah ni tuh do, tuh dia biru malam ni bula, lana ini, tahu lah. Tajamnya suapnya di tahu dah, oh, di Nak buat apa tu muka tu dah lalu kau senda dahlah kalau tangan nanti macam ni dia kata dahlah, no. Oh, kembali ke arah hara gue tu kalau dia usah bibiro kau senda lagi dia tak boleh apa, hula. Jadi kembali ke arah hara gue nale macam ni, jadi dia cuci juga lah, mana itu, no. Tu lewe payah tu. Nak kamera bangun depan jambiro melau jamaji, awak mail di lupa lah, hula. Ada hara benam yurum ya. Lemyo, jauhara ga, lemyo, naara ga, taumyo. Naga beri kala hara sura jauhara ye, fata ye, sedena ye, wini ye sura naara ye. Haula. Ada di ni amak umal ini gula memilih no. Kebeli kala hara gupalu piolo, teuri do tali ye atau saya taumyo. Nam fata gupalu piolo, jiwa saudara nama ji, nam jauliya ajama, nam buatu kaya taumyo. Aula, si dengar sura ada ubul nala yang maru, miji dua ni lego, soe kaya dulu mew, na tunggu dek bung lego siapa mahmudo, aula, na, pira bapio do, wenye sura ada ujaro, na, lanche, lanche orang tunggu ya, pih, atu soa kaya dulu mew, lo di lomnya soa umat bi, aula, lo dah bu, ujian ujibu ya, cungom biro tunggu dek cime cie, pada, pada ni amap sih ni ada di dah, kau mau bu, sura, na, na, sumpah cie. Kau cek selalu miaula, jangan. No, sih ni ada ni dah dia dari beli digelang. Aduh, mula. Tapi yang kita mau terus anu, no di ini arahnya pada biro dah mata boya. No dia di tanah buku jenuh jawab. Aula.